Hello အားလုံးမင်္ဂလာပါဗျာအဲ့တော့ဟုတ်ပြီကျွန်တော်ဒီမှာတချင်းသစ်တွေလောက်တဲ့ခါကျရင်ကျွန်တော် drum ဘယ်လိုတီးလဲဆိုတာလေးတစ်ချက်ပြောချင်လို့ပေါ့အဲ့တော့ drum တီးတဲ့ခါကျရင်ကျွန်တော်တို့က drum မတီးခင်မှာ guideline တွေပေးရတယ်ပေါ့နော်အဲ့တော့ဟုတ်ပြီ drum တီးဖို့အတွက်ဆိုရင်ငွေကုန်ကြများပြီးတော့ electric drum ဝယ်မလား stereo မှာသွားတီးမလားပေါ့လေအဲ့တော့ကျွန်တော်ဆိုရင်မလို့ဘူးဒီထက်ကနေတီးတာပေါ့အဲ့တော့ကျွန်တော်တီးတဲ့ drum လေးကျွန်တော်ဒီမှာ Logic drum ကိုသုံးတယ်အဲ့တော့ Logic software ကကျွန်တော်ဒီမှာတစ်ချက်ဖွင့်ပြမယ်အဲ့တော့ Logic ကျွန်တော်ဒီမှာကွန်ပျူတာတွေမှာ Logic software ပါရင်ရပြီပေါ့လေအဲ့တော့ကျွန်တော်ဒီမှာ Logic software ဆိုတော့ Apple ကွန်ပျူတာတွေမှာပါသော software ပေါ့အဲ့တော့ Apple ကွန်ပျူတာတွေမှာ Logic က official ဟိုပေါ့ free pay တဲ့ဟာပေါ့နော်အဲ့ free pay တဲ့ဟာလေးနဲ့ကျွန်တော်သချင်းတွေကို drum လုပ်လို့ရတယ်အဲ့တော့ကျွန်တော် Logic software drum ဖွင့်လိုက်ပြီဆိုတော့လည်းကျွန်တော်တို့ဒီမှာ drum ပိုင်းဒီရောက်လာတာပေါ့ Okay ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီမှာအရင်တော့သချင်းလေးတစ်ပုဒ်ကိုကျွန်တော်ဒီမှာ drum တီးပြရမယ် drum တီးဖို့ပတ်စံကုန်ကန်ကြမလို့ကိုယ့်အိမ်မှာရှိတဲ့ကွန်ပျူတာရောကွန်ပျူတာနဲ့ keyboard နဲ့ချိန်လိုက်တယ်ဆိုရင်ရတယ်နော်ကျွန်တော်ဒီမှာ record pen နေတယ် software ကို 2 3 4 1 2 3 4 1 2 3ရေတော့နမူနာပြပြန်နော်အချင်းလေးနဲ့နားထောင်ကြည့်ပါဦး追着夜雨，不随多开。无论路那面上，只归你。你大树面上，的归归呀的，地皮皮树里，终身不离。ရှိတဲ့မူဒီလိုဖြစ်ပြဆိုပြီးမြတ်ဆုံးတမှုရဲ့စွတ်တောင်းလေးအချလို့တို့စွတ်တောင်းတဲ့အာကိုရိုနာevery ပါရှိတဲ့တဲ့ short တဲ့ easy drum ရဲ့ညာဘက်ကစတဲ့ချောင်းစီတယ်
အဲ့တော့ကျွန်တော်ဒီမှာ record ဖမ်းထားတယ်ပေါ့ record ဖမ်းထားတယ် drum ကို programming ရေးတဲ့ခါကျရင်အငွေ့သက်ဒီအရသာမရှိဘူးတန်တန်ဖြစ်နေပေါ့နော်အဲ့လိုဒီလိုချင်းမျိုးဆိုရင်ကျွန်တော်ဒီမှာဟိုပေါ့ဆူတောင်းပြည့်ချင်းနာကြီးချက်တွေရှိတယ်ခံစားချက်တွေရှိတယ်အဲ့အနေအမြင့်တွေကိုကျွန်တော်တို့ကလူရဲ့ move နဲ့လောက်ရတာပေါ့ဟောအဲ့တော့ကျွန်တော် keyboard တွေမှာ C ကြီးဒီ kit ပြီးရင် C ချက်ဒီစနေ rim shot ပေါ့နော်ပြီးရင်ကျွန်တော် D ကြီးဒီစနေ C D C D kit စနေ kit စနေ C ကြီး D ကြီး C ကြီး D ကြီးအဲ့တော့ကျွန်တော် F နဲ့တွဲလိုက်တယ်ဆိုရင်ဒါမျိုးဖြစ်သွားမယ်နော်အဲ့တော့ကျွန်တော် high hat ပုံစံမျိုးဆိုရင်ဒါမျိုးအဲ့တော့ high hat ပုံမယ်ဒါမျိုးဖြစ်သွားမယ်နော်အဲ့တော့ move အတက်ကြအောင်ရတယ်ပေါ့အဲ့တော့ကျွန်တော် programming ရေးလိုက်မယ်ဆိုရင်မလှဘူးအဲ့တော့ကျွန်တော်တို့ကလက်အားနဲ့တော့လေဟိုအပါအဲ့လိုမျိုးပေါ့နော်အဲ့တော့ဟုတ်ပြီကျွန်တော်ဒီ logic software တွေမှာပါတဲ့ software ကျွန်တော်တို့ဘယ်လိုခေါ်တာလဲကျွန်တော်ဒီမှာ socket အဲ့တော့ကျွန်တော်တို့ဒီမှာ logic ကိုသုံးနေဆိုရင် free ပေးတဲ့ဟာလေးပေါ့လေနော်ဒါလေးကျွန်တော်ချပြတာပါအဲ့တော့တကယ်ချင်းတို့တချင်းတွေပါလို့ပဲဆိုရင် programming ရေးနေရင်အလုပ်ရှုပ်တယ်အတန်းလိုက်ဖြစ်တယ်နော်ကိုယ့်ရဲ့တချင်းဒီကျွန်တော်လူရဲ့ move မပါအောင်အဲ့တော့လူရဲ့ move ပါအောင်ဒီလိုမျိုးရေးလို့ရတယ်ဆိုတာဒါကျွန်တော်ဒီမှာဒါကျွန်တော်တီးထားတာကြာပါပြီ drum ထည့်ထားတဲ့ဟာလေးတခုကျွန်တော် drum နမူနာလေးပြရအောင်နော် okay အားလုံးကျေးဇူးတင်ပါတယ်ဗျာတတာကြံမှာပြောကြပါစေ